ဒီကိုရင်ရဲ့အရင်ဘဝကမေတော်ဟောင်းကဘီလူမဖြစ်နေတာရှိတယ်အဲ့ဒီဘီလူမကအဲ့ဒီနတ်တို့ရဲ့လောကမှာတာနုမေတော်ဆိုတဲ့နာမည်နဲ့သူကမျက်နှာရတယ်နောက်နတ်တွေကအမြဲတရားနာရင်းနဲ့ဒီကိုရင်လေးကနောက်ဒီဘီလူမရဲ့အရင်ဘဝတုန်းကသားတော်ခဲ့တာဟုတ်လားဒါကြောင့်မလို့ဒီဘီလူမကသူကသွားလျာမှာမျက်နှာပွင့်ကိုရင်ရဲ့မေတော်ဟောင်းဆိုပြီးတော့အဲ့ဒါကြောင့်မလို့ဒီဘီလူမကလည်းဒီကိုရင်ကိုအမြဲတမ်းစောင့်ရှောက်ကိုရင်ကဒါတွေကိုမသိပါဘူးသူဒါကနောက်ွယ်မှာဖြစ်နေတဲ့ကိစ္စအဲ့ဒါနဲ့ကိုရင်ကအသက်အရွယ်ရလာလို့နော်16နှစ်19နှစ်အရွယ်ရောက်လာတဲ့အခါမှာကိုရင်ကစိတ်ကဖောက်ပြန်လာတယ်စိတ်ဖောက်ပြန်လာတယ်ဆိုတာဘာပြောအောင်ဆိုတော့သာသနာ့ဘောင်မှာမနေခြင်းတော့လူထွက်ခြင်းလာတယ်ဘလို့မှသူ့စိတ်ကိုတားဆီးလို့မရဘူးနှိပ်ကွပ်လို့မရဘူးသူလည်းပဲတရားဒေသနာတွေကိုအများကြီးသိထားတဲ့လူတစ်ယောက်ပဲသို့တော်လည်းပဲဒီလူထွက်ခြင်းတဲ့စိတ်ကိုသူဘလို့မှမနိုင်ဘူးအဲ့ဒါနဲ့သူအိမ်ပြန်သွားတယ်အိမ်ရောက်ပြီဆိုတော့ခေါင်းကြီးငိုက်ဆိုင်အိမ်ရောက်ပြီဆိုတော့ခေါင်းကြီးငိုက်ဆိုင်ချပြီးတော့မေကကိုရင်ဘာဖြစ်လို့လာတာတော့ခါတိုင်းလာလို့ရှိရင်ကိုရင်ရဲ့နောက်မှာယဟန်နေရောကိုရင်နေရောအများကြီးပါတယ်ဒီကနေ့တော့အိမ်ကိုလာတာတပါးတည်းပါလားဘာဖြစ်လို့လာတာတော့အဲ့တော့ကိုရင်ကလည်းမပြောမဖြစ်မတိမမြည်မေတော်ကြီးငါတော့သာသနာပေါ်မှာမပြောတော့ဘူးဒါကြောင့်ငါအတွက်အိမ်ကြီးနဲ့ပစိုးတာယူခဲ့တော့ငါလူထွက်တော့မယ်အဲ့ဒါလိုလည်းပြောလိုက်ရောမေတော်ကြီးကဘလို့မှမျောလင့်ထားတဲ့စကားမဟုတ်တဲ့အတွက်ကြောင့်အယံအံ့ဩသွားတယ်ကိုရင်ဘာဖြစ်လို့လူထွက်ချင်တာလဲလူမထွက်ပါနဲ့လူဘဝဆိုတာလွယ်တာမဟုတ်အမျိုးမျိုးကိုရင်ကိုနားချတယ်ဘလို့မှကိုရင်ကနားချလို့မရအဲ့ဒါနဲ့မေတော်ကြီးကကိုင်းဒီလောက်တောင်လူထွက်ချင်နေတယ်ဆိုရင်လည်းပဲမတက်နိုင်ဘူးဒါပေမဲ့ကိုရင်ယာကုကလေးတော့တောက်လိုက်ပါဦးယာကုတောက်ပြီးလို့ရှိရင်ကိုရင်ကိုစွန်းစားဖို့အတွက်စွန်းချက်ပြီးတော့ကပ်ပါမယ်အဲ့ဒီစွန်းကလေးစားပြီးတော့မှပဲအစိုးနဲ့အင်ကြီးကိုပေးပါမယ်စွန်းကလေးတော့နောက်ဆုံးတက်တဲ့အနေနဲ့စားသွားပါအောင်ဆိုပြီးတော့မေတော်ကြီးကနော်ဒီကိုရင်ကိုစွန်းစားဖို့အတွက်စွန်းချက်အဲ့ဒါကိုရင်ကယာကုတောက်ပြီးတော့မေတော်ကြီးစွန်းချက်တာကိုစောင့်အဲ့ဒါမေတော်ကြီးကစံဒီပါလေးဆေးပြီးတော့စွန်းအိုးလေးအဲ့ဒါမေတော်ကြီးကစံဒီပါလေးဆေးပြီးတော့စွန်းအိုးလေးတဲနေအဲ့ဒီချိန်မှာဘာဖြစ်လဲဆိုတော့ကိုရင်ရဲ့တရားတန်ကြောင့်တာဓုခေါ်ခွင့်ရလို့မျက်နှာပွင့်နေတယ်မေတော်ဟောင်းဘလူးမှရှိတယ်အဲ့ဒီဘလူးမှကငါကိုရင်ဘယ်ရောက်နေတော့သူကအမြဲတမ်းစောင့်ကြည့်နေတဲ့သဘောရှိတာ哦အဲ့ဒါနဲ့တွေ့တယ်ဩအိမ်ရောက်နေတယ်လူထွက်ခြင်းတော့မအေးကိုနောက်ပစိုးအင်ကြီးတောင်းနေတာပဲဒါကိုသိတော့ဒီအခွင့်ကိုငါမပေးဘူးတဲ့အပြီးတော့နှောက်ရှက်မယ်အဲ့ဒါနဲ့ဘီလူမကရောက်လာပြီးတော့ကိုရင်ကိုဝင်ပူးတယ်ဘာလုပ်ထားလဲဆိုတော့မျက်နာကိုနောက်ပြန်လှည့်အောင်လှည့်ထားတယ်တဲ့ဇက်ကအမြုပ်တစီကြီးထွက်အောင်လုပ်တယ်အဲ့ဒါဝူဝါတဲ့ကိုရင်ကကရင်မောကနေပြီးတော့လိမ့်ကြအောက်အဲ့ဒီချိန်မှာကိုရင်ကသူ့စိတ်နဲ့သူ့ကိုမရှိတော့အဲ့လိုအတန်နေကြတဲ့ခါကျတော့မေတော်ကြီးကဆွန့်ချက်ရင်းနဲ့ဘာဖြစ်လဲမသိဘူးဆိုပြီးတော့ကိုရင်ဒီရောက်လာတယ်ရောက်လာတဲ့ခါကျတော့ကိုရင်ကဝူဝါဖြစ်နေတော့ဩဒါဟာတစုံတစ်ယောက်ကဝင်ပြီးတော့နှိမ့်ဆက်နေတာပဲဆိုတော့ तू သိတယ်အဲ့ဒါနဲ့ तू ကဘယ်လိုပြောလဲဆိုတော့တီလာနဲ့ပြည်စုံတဲ့ပုံကိုယ်တွေကိုဘီလူတွေကမကစားကြဘူးလို့ငါယန္တာရှင်မြတ်တည်းရဲ့ထံကနေအဲ့ဒီစကားကိုကြားဘူးတယ်ပေါ့ခုငါရဲ့သားဟာကိုချင်းတီလာနဲ့ပြည်စုံမှလည်းကဲဘီလူတွေကဘာဖြစ်လို့လာပြီးတော့ငါသားနဲ့လာကစားကြတာတော့တီလာနဲ့ပြည်စုံတဲ့ပုံကိုယ်တွေကိုဘီလူတွေကမကစားကြဘူးလို့ငါယန္တာရှင်မြတ်တည်းရဲ့ထံကနေအဲ့ဒီစကားကိုကြားဘူးတယ်ပေါ့ခုငါရဲ့သားဟာကိုချင်းတီလာနဲ့ပြည်စုံမှလည်းကဲဘီလူတွေကဘာဖြစ်လို့လာပြီးတော့ငါသားနဲ့လာကစားကြတာတော့အဲ့လိုမျိုးသူကရွတ်ဆိုမြည်တမ်းငိုကြွေးတာအဲ့ဒီအချိန်မှာဘီလူမကဟုတ်တယ်တဲ့ယန္တာရှင်မြတ်တွေပြောတယ်တီလာနဲ့ပြည်စုံတဲ့ပုဂ္ဂိုလ်ကိုဘလူတွေကမကစားကြဘူးဆိုတာမှန်တယ်ဒါပေမဲ့အခုဒီတင့်ရဲ့သားကလူထွက်မယ်ဆိုပြီးတော့တင့်ဒီကိုရောက်လာတာအဲ့ဒါကိုငါဘလူမခွင့်ပေးနိုင်ဘူးပြောပြလိုက်တဲ့တင့်ရဲ့သားတတိယလာလို့ရှိရင်ပြောပြလိုက်တကယ်လို့လူသားထွက်မယ်ဆိုလို့ရှိရင်ငှက်လို့အတောင်နဲ့ပြန်နေတော့လည်းပဲမလွတ်စေရဘူးငါလိုက်ပြီးတော့ဒုက္ခပေးမယ်လို့ချင်းချောက်တာပေါ့နော်အဲ့လိုပြောပြီးတော့ဘလူမကခွာသွားတယ်အဲ့ဒါခဏနေတော့ကိုရင်ကသတိရဘေးကလူတွေကလည်းဝိုင်းအောင်ကြည့်နေကြတာပေါ့အိမ်နီနာချင်းတွေပါလေမေတော်ကြီးကလည်းသူ့ရှင်မှာမျက်ရည်ဆက်လက်နဲ့ငိုနေတာတွေ့တယ်ပြီးတော့ကိုရင်ကသူ့ကိုဘလူးကူးလို့မေတော်ကြီးငိုနေတာလို့မသိဘူးသူ့ကိုဘလူးကူးသွားတယ်ဆိုတာလည်းသူမသိဘူးအဲ့ဒါနဲ့